say chao tui lori Bawa nyana ne jay myo Alley ao mei no lan ue po La bi lan bia le ha ho Yen kong jen le mia le do de Along the a chwee lo A ti chan san jen mia zwa ha Nya re bian an si wun lo Beijing lo miao kwen ne shi mle Chi le pia Beijing ye jen o ya mle Go ga ba ma Chong le me la me Wa ye pi zong jen Go a Pai lo ni a le Pai lo ni a le lo Guang, takai lai sih jinia. Toyo apa la? Toyo biasa kau ni. Puyo, biasa macam la. Puyo ni ada sih kau bano. Guang tak mesti kau la. Guang biasa macam la, betul apa la? Ho babi. Okay, puyo toyo itu, guang lai itu me. เอาสุดแล้วก็เลยสั่งจวนนี่เลยหน่วยอุตสาหกรรมเลยอุตสาหกรรมนี่อะไรสุดเงาไม่ลาไปเจนี่เลยนี่จะใช่เนี่ยนี่เนี่ยคิดสั่งเลยล่ะกูว่าเลยตรงนี้ส่วนเจ้าหน้าที่แลนี่อ่ะเนาะอ๋อมีด้วยจีสันอะไรกูสั่งไม่好的呀แมนเดลีมาสุดแล้ว แมนเดลีอยู่หลายตัวเลยอะแมนเดลีอยู่เจ้าด่านเนี่ยแมนเดลีเอเชียดาวพี่ว่าแข่งซ่ามีเปล่าล่ะดาวบอกมาสีดาวอ่ะมาพูด ไปเลยเจ้าจะว่าถอยผู้ใครในลูกถอยอยู่สาเลยนะถอยอยากจะเก็บเลือดจุยอะไรกูซาจิเลยคุณน่าสีดาวทาร์โรปีมาไปซาโรไหมผู้เอ๋ยพาเบลจะสีโดเลยเฮ้กูเอ๋ยผู้เอ๋ยจังกี้ซาเบลจังหรอวะพาเบลโดเลยเบลเลยผู้เอ๋ยพาเบลจะสีโดเลยพามาเบลจะไม่สีบ่าว ผู้เอกจำไม่ได้ตัวรูปยามรู้ว่าบาปีโลเลยผู้เอกผู้เอกพาอาเซมีบีอาชีเลยพามาอาเซมีบีอาไม่ใช่บ่าวไม่ใช่แต่มาบ่อาซาแต่ไม่เบียวทาบีว่าบาลูกคุณมันเนี่ยอะไรแต่ตัวบาเบียวทาอาชีโลเลยแต่ตัวบ่าวมันเบียวทาบ่าวเบียวทาแต่ไม่ลีอากงลงส่งแรงบีว่าผู้เอกมาบ้าแค่แค่ชีโลเลยผู้เอกจำไม่ได้เช่นเราเลยว่าไม่เช่นไหนนะ ที่บ้านก็เสียนานแล้วอารมณ์สิ้นท่าเราผู้ใหญ่บ้านเราไม่ได้เชียร์เลยผู้ใหญ่จะแก้จังไม่ได้เช่นเราหรือเปล่าไม่ได้เชียร์เลยจ้าแม่ผู้ใหญ่จ้ามาจังบีตัวเราขาดจะเราเอาหนูกุญยีไปเลี้ยงมาบ่เข้าใจไหมล่ะกูจะนอนเล่นข้างในตัวเรามาคุยกับแม่เขาได้ไหมเนี่ยพี่บ้านเนาะ
သူချညင်းခဲ့ရလားညင်းတော့ညင်းခဲ့ရပဲတော့ရေဒါမှចောင်းတတ်မယ်တဲ့ဟမ်ဘလို့ကြီးလဲခုကចောင်းတတ်ဖို့ညင်းတော့ကိုကိုရောကိုအောင်လက်မခံဘူးလေထင်သားပဲအဲ့နဲ့ပဲတက်ဖြစ်သွားတယ်ပေါ့မသိတော့ပါဘူးတော့ရေစိတ်ရှုပ်တာပဲတည်ရဟာညင်းလည်းဘလို့ကြီးလဲရှင်းရှင်းလင်းလင်းပြောစမ်းပါဘူးဝေဟုတ်ကဲ့မမဆိုကြီးစိတ်တိုင်းကြဖြစ်သွားပြီမလားမဟုတ်ပါဘူးခုရတယ်ညင်းလာပဲအဲ့ဒါပဲပြောမလို့ငါပြောပေးလို့ညီចောင်းတတ်ရတယ်မှတ်ပါဟုတ်ခုရတည်ပါမမဆုကျေးဇူးပါကွယ်ဒေါ်ကြီးလည်းဆွဆွကျေးဇူးတင်ပါလေကျေးဇူးတင်နေဆိုရင်ခုနေရာကိုတည်သဘောကောင်းလဲဆိုပြီးတော့လည်းရောက်တက်မလာကြနဲ့ခုဘွားကမမေ့နဲ့ကြည့်လာတော့တာပါမောင်ရဲ့စိုးကိုပြောလိုက်တာမဟုတ်ဘူးရပါတယ်စိုးကမလာတော့တာဟင်းမောင်တွေ့လို့ကြားရကိုကိုကြီးနဲ့မမဆိုတာဘယ်လိုများတွေ့ကြလဲမသိဘူးเนาะစိတ်ထားချင်းကတော်တော်ကွာကံတရားပဲပေါ့သမီးရေတချို့အရာတွေကကိုမလို့ခြင်းပဲမဲကိုစီကိုရောက်လာတတ်ကြတယ်တချို့အရာတွေကြတော့လေကိုလို့ခြင်းပဲမဲပိုင်ဆိုင်ခွင့်မရကြအောင်သမီးလည်းပင်ပန်းနေပြီလူကမပင်ပန်းမအောင်ထော်ရဲ့စိတ်ပင်ပန်းတော့ပါသမီးလေးလည်းခုတလောစိတ်ပန်းလူပန်းဖြစ်နေရကြတယ်တော်ဘူးရဲ့ညဒီမှာအိတ်လို့ရလားဘာဖြစ်လို့လဲသမီးဒီလိုပါပဲတယောက်တည်းမအိတ်ချင်လို့ပါအိတ်လေသမီးတော်ပါပြီတော်ကြီးရဲ့တော်ချာမမဆိုပြဿနာလာရှာနေပါဦးမယ်အားလည်းဟုတ်တာပဲခေခေခမီးတော်နာတော့ဟုတ ကိုယ်တိုင်းလည်းတက်လို့မရဘူး။နေပါတာနေလည်းမသေးဘူး။ဒီအိမ်မှာလည်းမနေချင်တော့ဘူး။သူလည်း
ဘသူလာခောက်တာလည်းမသိဘူးတော်မြနာဟိုကောင်ကနေလာဘာဖြစ်နေလဲအပေါ်မှာဘာတွေ့ခဲ့လဲအပေါ်မှာဘာမှမတွေ့ဘူးဒါပေမဲ့တရဲချောက်တာတေးကြတယ်မောင်ရဲ့ဟိုစိုးပါးကိုရိုက်သွားတာလေအဲ့တရဲမကြီးကဝတ်ဆောင်အဖြူဝတ်ထားပြီးတော့သူ့မျက်နှာကိုပဝါအဖြူကြီးကသူ့မျက်နှာကိုအောက်ထားတယ်ဟာတော်မြတ်မလေးဘာဟုတ်တာလဲဟိုဟိုလေမမကျွဲလေစုံတော့ဝမျက်နှာကိုပဝါအဖြူအောက်ထားတယ်ဘာမှမရှိပါဘူးစိုးရဲ။မဟုတ်ဝတ်ဆောင်အဖြစ်ဝတ်ထားတဲ့မိမရောအဲ့တရဲမှာဘယ်ရောက်သွားပြီလဲအမ။ဘာမှမရှိဘူးစိုးစိတ်ထင်နေရ။ကဲဒေါ်ကြီးတို့တိုင်းကြတော့။မဟုတ်ဘူးတကယ်တရဲချောက်တာဟိုစိုးပိုင်းရိုက်တာလေစိုးပါအခုချိန်ထိနားနေသေးတယ်မောင်ရဲ။စိုးလည်းအိတ်တော့ဒေါ်ကြီးရှင်တိုင်းကြတော့ဟုတ်စိုးအိတ်တော့နော်